အဲ့ဒီကုံတဲ့တွေထဲမှာပါတလီပုတ်ပြည်သားကုံတဲ့တူဟာကုသိုလ်ကောင်းမှုကိုစိတ်အားထက်ထက်တန်တန်ဆောင်ရွက်လေးရှိသူဖြစ်ပါတယ်။လန်ခီးပင်လေပင်အတွင်ရွှဲလွှင့်နေစဉ်နာမကျန်းဖြစ်လာတဲ့အခါမှာတော့ဇနီးမယားဖြစ်သူကိုသာတတိယတန်းကြလာခဲ့ပါတယ်။ယောဂါဟာတက်တာလာခြင်းမရှိဘဲပုံမှုဆိုးဝါးလာခဲ့ပြီးနောက်ဆုံးမှာတော့ကွယ်လွန်သွားခဲ့ရပါတယ်။ကုံတဲ့ဟာလူဘဝကသူပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကြောင့်နတ်ရွာသူကတိလားနိုင်ပေမဲ့လို့ကွယ်လွန်ခံနီးမှာဇနီးဖြစ်သူကိုဆွဲလန်းမိတဲ့အတွက်ပင်လေရေဝိုင်းရံနေတဲ့ကျွန်းတစ်ကျွန်းမှာပုံပိမ့်မှန်ပိုင်ဆိုင်တဲ့ဝေမာနိကပိတ်တာဖြစ်လာခဲ့ပါတယ်။ဒီနေ့မှာတော့ဗုဒ္ဓခေတ်ပိတ်တာများအစီအစဉ်ကနေလူသားဇနီးဟောင်းနဲ့ပေါင်းတင်နေထိုင်တဲ့ကုံတဲ့ပိတ်တာအကြောင်းတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဗမိတ္တသာဒါနသလိနသပရာယနသကရဏံပြင်အတွင်ရွက်ကုံဖွင့်ရွက်လင်လာတဲ့ရွက်သင်းမောတစ်စင်းဟာလှိုင်းလုံးများအကြားတလှုပ်လှုပ်ရွေလျားလို့နေပါတယ်။အဲ့ဒီသင်းမောဟာတာဝတိပြည်သားကုံတွေတွေနဲ့ပါတလီပေါပြည်သားကုံတွေတို့စုပေါင်းပြီးသူဝနဘူမိပြည်ကိုထွက်ခွာလာတဲ့ကုံသင်းမောဖြစ်ပါတယ်။အဲ့ဒီကုံတွေတွေထဲမှာပါတလီပေါပြည်သားကုံတွေတို့ဟာကုသိုလ်ကောင်းမှုကိုစိတ်အားထက်ထက်တန်တန်ဆောင်ရွက်လေးရှိသူဖြစ်ပါတယ်။လန်ခီးပင်လေပင်အတွင်ရွှဲလွှင့်နေစဉ်နာမကျန်းဖြစ်လာတဲ့အခါမှာတော့ဇနီးမယားဖြစ်သူကိုသာတတိယတန်းကြလာခဲ့ပါတယ်။ယောဂါဟာတက်တာလာခြင်းမရှိဘဲပုံမှုဆိုးဝါးလာခဲ့ပြီးနောက်ဆုံးမှာတော့ကွယ်လွန်သွားခဲ့ရပါတယ်။ကုံတဲ့ဟာလူဘဝကသူပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကြောင့်နတ်ရွာသူကတိလားနိုင်ပေမဲ့လို့ကွယ်လွန်ခံနီးမှာဇနီးဖြစ်သူကိုဆွဲလန်းမိတဲ့အတွက်ပင်လေရေဝိုင်းရံနေတဲ့ကျွန်းတစ်ကျွန်းမှာပုံပိမ့်မှန်ပိုင်ဆိုင်တဲ့ဝေမာနိကပိတ်တာဖြစ်လာခဲ့ပါတယ်။ကုံတဲ့ဟာပိတ်တာဘုံဘဝကိုရောက်ပင်မဲ့လူဘဝကဇနီးမယားဖြစ်သူကိုမေ့ပြောင်းနိုင်ခြင်းမရှိဘဲဇနီးဖြစ်သူကိုသာဆွဲလန်းတတိယနေမိခဲ့ပါတယ်။ပိတ်တာရဲ့ဇနီးမယားဖြစ်သူကလည်းကုတန်းရောင်းဝယ်မှုပြုတဲ့ကုံတဲ့တူဖြစ်ပြီးအချိန်ဤအရာတစ်ခါတည်းမှာတယောက်တည်းစီကုံကူးထွက်လေးရှိပါတယ်။လျှောက်ကြွယ်လွန်သွားပြီဖြစ်ပင်မဲ့လို့ဇနီးဖြစ်သူဟာစီဝါရေးကြဆင်းသွားခြင်းမရှိအောင်ဆောင်ရွက်နိုင်သူဖြစ်ပါတယ်။တနေ့မှာတော့ဇနီးဖြစ်သူဟာရွက်လေကြုံရှိတဲ့အတွက်သူဝနဘူမိကိုကုံကူးရန်ထွက်လာခဲ့ပါတယ်။ဇနီးဖြစ်သူပါလာတဲ့ရွက်သင်မောဟာခင်မွန်ပိတ်တာဆံမြန်းနဲ့ကျွန်းအနီးဖြတ်တန်းသွားလာတဲ့အခါမှာတော့ပိတ်တာကလေကိုရှေ့ဆက်သွားလို့မရအောင်တားထားလိုက်ပါတယ်။ရှေ့ဆက်သွားလို့မရတော့တဲ့ရွက်လေဘောကကုံတဲ့တွေဟာကြောက်လန့်တုန်လှုပ်သွားကြပါတယ်။အကြီးမှုပြုသူကုံတဲ့ကကန်ဆိုးသူတယောက်ပါ၍သာဒီလိုရက်တန်သွားခြင်းဖြစ်နိုင်ပြီးတဦးတယောက်အတွက်နဲ့ငါတို့အားလုံးအသေးမခံနိုင်မဲချကြမယ်လို့ဆိုပါတယ်ဒီလိုမဲချကြတဲ့အခါမှာတော့ပိတ်တာရဲ့ဇနီးဖြစ်သူကုံတဲ့အမျိုးသမီးဟာသုံးချိန်စလုံးမဲပေါက်တဲ့အတွက်ဝါဖောင်ဖွဲလို့အမျိုးသမီးကိုဝါဖောင်မော်တင်ကခြံထားရစ်ခဲ့ကြပါတော့တယ်ပင်လေပြင်အတွင်းနှိမ့်တုံမြင့်တုံမျောလျက်ရှိတဲ့ဝါဖောင်ကိုဝေမာနိကပိတ်တာကဆဲယူပြီးဇနီးဟောင်းနဲ့ပြန်လဲပေါင်းဖက်ပါတော့တယ်ကွဲကွာသွားကြတဲ့ဇနီးမောင်နှံဟာပြန်လဲဆုံတွေ့ကြပြီးတဲ့နောက်ပျော်ပျော်ရွှင်ရွှင်နဲ့အချိန်ကာလတို့ကိုဖြတ်တန်းလာခဲ့ကြပေမဲ့တနှစ်ကျော်ကြာလာတဲ့အခါဇနီးဖြစ်သူဟာပျော်မွေ့ခြင်းမရှိတော့ဘဲပိတ်တာနဲ့လူသားတို့ရဲ့ခြားနားချက်ကိုတွေးမိစာပြုတ်လာပါတော့တယ်နေ့စဉ်နဲ့အမျှတမိုင်းမိုင်းတွေ့တွေ့ဖြစ်နေတဲ့ဇနီးဖြစ်သူကိုပိတ်တာဖြစ်သူကမေးမြန်းတဲ့အခါမှာတော့လူပြည်ကိုပြန်လို့ပြီးအလူဒါနတွေပြုလုပ်လို့ရတယ်လို့ဆိုပါတယ်။ကျိန်မှန်များစွာပူဇော်တဲ့အခါမှာတော့ပိတ်တာဖြစ်သူဟာဇနီးဖြစ်သူရဲ့လူရင်ဆန္ဒကိုဖြည့်ဆည်းပေးဖို့ဆုံးဖြတ်လိုက်ပြီးပါတလီပုံမျိုးတော်ကိုပြန်လည်ပို့ဆောင်ပေးခဲ့ပါတယ်။ကုံတဲ့တို့ကပင်လယ်အတွင်းခြားထားရစ်တဲ့အတွက်ကွယ်လွန်ပြီလို့သတ်မှတ်ထားတဲ့ကုံတဲ့အမျိုးသမီးဟာပါတလီပုံမျိုးကိုပြန်လည်ရောက်ရှိလာတဲ့အတွက်မျိုးနေလူသူတို့အံ့ဩမဆုံးဖြစ်ကုန်ကြပါတယ်အချောင်းရင်ကိုဝိုင်းဝန်းမေးမြန်းကြတဲ့အခါမှာတော့သူဟာကွယ်လွန်ခဲ့တဲ့ခင်မွန်းဖြစ်သူနဲ့ပြန်လည်ပေါင်းဖက်ခဲ့ခြင်းဖြစ်ကြောင်းခင်မွန်းဖြစ်သူဟာပိတ်တာဘုံဘဝရောက်ရှိပေမဲ့လူဘဝကပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကြောင့်ပင်လယ်ပြင်အတွင်းကအကျွန်းတစ်ခုပေါ်မှာဘုံပိမ့်မှန်နဲ့ဆန်စားရသူဖြစ်တယ်လို့ဆိုပါတယ်အဲ့လိုမေးမြန်းသူတွေထဲမှာတာဝတိမျိုးမှကုံတဲတွေလည်းပါဝင်ပြီးအမျိုးသမီးရဲ့အကြောင်းကိုဖုရားရှင်တန်လျှောက်ကြားကြပါရယ်ဖုရားရှင်ကလူသားဇနီးဟောင်းနဲ့ပေါင်းတဲ့ကုံတဲ့ပိတ်တာအကြောင်းကို
ပရိသတ်အပေါင်းတန်ဝေကားရစီဖို့ဟောကြားတော်မူခဲ့ပါတယ်ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇလန်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုဒ္ဓဖြစ်ဖွယ်အရာတွေကိုတော့ဇလန်းရဲ့ podcast channel youtube channel နဲ့ facebook page တို့မှာနားဆင်လေ့လာနိုင်ပါတယ်ဗီဒီယိုအစ်တင်တိုင်းသိရအောင်ဇလန်းရဲ့ facebook page ကို like and follow လုပ်ပြီးshare ပေးသွားကြပါအောင်ခင်ဗျာဇလန်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ဇလန်းမှတင်ဆက်တယ်